ဟုတ်ပြီနော်ဖဲတော့တစ်ထုပ်လုံးမှာရှိတယ်ဖဲချက်ကလေးကိုကျွန်တော်မပြတ်စည်းတော့အောင်စိုင်းလေးထိုးပြီးစိုင်းလေးထိုးပြီးပါစတစ်ကာပုံမှာပဲโอเคနော်အဲ့တော့ကျွန်တော်တို့ဟောဒီမှာနော်ဒါလေးကိုနည်းနည်းခြောက်အောင်လေးလေးနဲ့ပို့လိုက်မယ်နော်ပြီးလို့ရှိရင်ဟောဒီဖောက်တန်လေးကိုကျွန်တော်သုံးပြီးတော့ဒီကောက်ကိုကျွန်တော်ဖောက်မယ်ဟုတ်ပြီနော်ခုနကတော့စိုင်းထိုးလိုက်လို့ရှိရင်ကြက်သွားမှကြ